أعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. يا أيها الذين آمنوا لا يسخر قوم من قوم عسى أن يكونوا خيرا منهم ولا نساء من نساء عسى أن يكن خيرا منهن ولا تلمزوا أنفسكم بالألقاب بئس الاسم الفسوق بعد الإيمان ومن لم يتب فأولئك هم الظالمون. يا أيها الذين آمنوا اجتنبوا كثيرا من الظن إن بعض الظن إثم ولا تجسسوا ولا يغتب بعضكم بعضا أيحب أحدكم أن يأكل لحم أخيه ميتا فكرهتموه واتقوا الله إن الله تواب رحيم. يا أيها الناس إنا خلقناكم من ذكر وأنثى وجعلناكم شعوبا وقبائل لتعارفوا إن أكرمكم عند الله أتقاكم إن الله عليم خبير. صدق الله العظيم. لذلك يسوع علم دارنا بنا شميانة مسلم لجيم بانو خميا جنرو بيجرة جمالي روا سورة حجرات دي آيات دو سهوري بيمياو كيري الحمد لله ديربالة دي سورة حجرات دي اتيانة آيات دو ريليو سب يو جنرو تبوانة بدر بيجو تبوان دياريو بيو بيابان تجيم ما خميا بيجرة جمالي روا ناوسون آيات دو فعاله سورو الله شميا كمينة مؤمنين سورة دياو نديو نيجو اجيني تگران جنرو توين توسد نيجو ري سورة غارو อาจารย์เราเตียวเนี่ยเตียวฉิดตาตบอกดิไดแมอิสลามก็ถั่วไปไล่ได้ญีโกสุดาตุยจอมมุโลมุอธิกบาเลยสรเราอติญญานเนี่ยดาวจี้ภิโรฉิยะได้อฉิมิวเนี่ยดีญีโกฤดิโฉิยะแต่จอมมุโลเนี่ยปัญญาရှင်เนี่ยเตียนป่ะได้อติญญานบ่มาอฉิกันภิโรฉิยะได้อฉิกก็ปูภิโรมาอเส้นเนี่ยเราชนะก็ไม่เนี่ยโมมินิสุดาเตียวเนี่ยเตียวญีหนองนี่เลยแต่จอมมุโลบาเป้ลุบๆอฉิมิ้นมาสรไตมินภิโรลุบอ่ะ အချင်းချင်းမှာတည်တည်ချာချာတအူးနဲ့တအူးပြေးလဲအောင်ပြုပြင်ပြီးတော့ဒါတွေကိုဆောင်ရွက်သွားပြီးလို့ဆောင်ရွက်မှုတွေပြုပြင်မှုတွေတအူးနဲ့တူလှုပ်လာပြီးဆိုရင်ပောင်းဝင်းကျင်မှာအလဘက်ကနေပြီးတော့ရဟမတ်ဆိုတဲ့မိုးတွေရွာလာလိမ့်မယ်လူချင်းများခင်ဗျာအလောရှိမတ်ကနံပါတ် 1 ပြီးတော့တခြားသူတွေကိုလည်းတရားပြတဲ့သူတွေတခြားသူတွေကိုလည်းမုံမြအောင်လုပ်ပေးတဲ့သူတွေဖြစ်အောင်ကြိုးစားဖို့လေအစ္စလာမ်ကတိုက်တွန်းတယ်ဆက်လက်ပြီးတော့ပောင်းဝင်းကျင်ထဲမှာအဖြတ်လုပ်ငန်းကိုဘယ်အချက်တွေကနေပြီးတော့ဖြစ်စေလဲအဲ့ဒီဖြစ်စေတဲ့အချက်ကလေးတွေကိုအဓိကကြတဲ့အကြောင်းအရာတွေကိုဒီအခုဖတ်လိုက်တဲ့အာယတ်တော်တွေထဲမှာအလောရှိမတ်ကတင်ပြပထမဦးဆုံးအာယတ်တော်မှာအလောရှိမတ်ကဗ
တောင်ခံရတဲ့သူတွေကအစင်းနှိမ့်သွားတဲ့သူအလောင်းခံရတဲ့သူတွေကလောင်တဲ့သူတွေအစင်းမြင့်သွားတာတွေရှိတယ်ဆက်ပြီးတော့အလောင်းရှိမကမိတ်နေဒီတိုင်းနဲ့အမျိုးသမီးတွေကလည်းအချင်းချင်းတဦးနဲ့တဦးနောက်ပြောင်နဲ့စနောက်တဲ့အလုပ်တွေကိုမလုပ်ကြနိုင်ဘူးဒါကြောင့်လေဆိုတော့အစခံရတဲ့အမျိုးသမီးတွေကစတဲ့အမျိုးသမီးတွေကအလားတကနေပြီးတော့တောက်ဆစ်ကြောင်းမလို့သူတို့အစင်းမြင့်သွားနိုင်တယ်အလောင်းရှိမကမိတ်ဆက်လက်ပြီးတော့တဦးနဲ့တဦးဟာမိမိကိုမိမိဝလာတယ်မီစုအန်ဖုဇာကုမ်အလောင်းရှိမကမိတ်ထားတယ်မိမိကိုမိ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 ရဲ့နောင်ညီသားချင်းတွေဒါတွေအရဆိုရင်တနည်းအားဖြင့်ပြောမယ်ဆိုရင်ကိုယ့်ရဲ့အစိတ်အတိုင်းတစ်ခုပဲအဲ့ဒီသူတွေကိုစောင်းညောင်းတဲ့အလုပ်ကိုမလုပ်နဲ့စောင်းချိတ်တဲ့အလုပ်တွေမင်းကောမျက်စောင်းထိုးတဲ့အလုပ်တွေဒါတွေမလုပ်နဲ့ဝလာတနာသာစုဘီလ်အလ်ကော့နောက်တစ်ခုတဦးနဲ့တဦးခေါ်ဝေါ်တဲ့နေရာမှာမကောင်းတဲ့ဂုံဘုတ်တွေကိုတက်ဆင်ပြီးတော့မခေါ်ကြနဲ့ကောင်းတဲ့ဂုံဘုတ်တွေကိုပဲတက်ပြီးတော့ခေါ်ရမယ်ဘီဆာအလ်အစ်မုလ်ဖုဆူကုဘာဒ်အလ်အီမန်အီမန်ယူပြီးတဲ့နောက်ပိုင်းမှာအဆိုးဆုံးအရာကအလာမတတ်မှတ်ထားတဲ့သာသနာ့ဘောင်ကိုကြော်ခြင်းအဲ့ဒီသာသနာ့ဘောင်ကိုကြော်တဲ့အလုပ်ကအီမန်ရှင်တူကမိုမင်ဖြစ်ပြီဆိုရင်ဒီလောက်ရက်ကသူ့အတွက်တော်တော်အကြီးတန်းတယ်
လောင်ကြီးမကဆက်လက်ပြီးတော့မိတ်နေအဒီချက်ဒီအားလုံးကိုတော့လုံးမိတယ်လူသားဖြစ်တဲ့အတွက်ကြောင့်မလို့ကျူးလွန်မိသွားရင်လေဝမလမ်ယတုဖောက်ဝလာအိတ်တော်ဖုံးဖို့ွားလိမ့်မူကျူးလွန်မိပြီးတော့တောက်ပါမလို့ပဲအလတ်ထံတော်ပါကိုပြန်လာရင်တော့တဲ့အလတ်ကိုသူတို့အစိုးမစုံနဲ့တဲ့သူတို့ကိုသူတို့အစိုးစုသူတို့ကမိမိကိုမိမိဇလုံးလုပ်ပြီးတော့မတရားပြုပြီးတော့လာတဲ့သူတွေဖြစ်တယ်အလောင်ကြီးမကဒီအာရတော်ထဲမှာလူကြီးမင်းမခင်ဗျာအချက်၃ချက်ကိုအထူးတလဲမိန်လာတယ်နံပါတ်၁ကဘာလဲဆိုတော့တယောက်နောက်ပြောင်တဲ့အလုပ်ကြီးဒီစားနောက်တဲ့အလုပ်ဆိုတာတရားတော်မြတ်ကမလုပ်ရဘူးလားလို့အဲ့ဒီလိုလည်းမဟုတ်ဘူးတရားတော်မြတ်ကနောက်ပြောင်ခြင်းကိုခွင့်ပြုထားတယ်ဒါပေမဲ့အတိုင်းအတာတစ်ခုနဲ့ကုရမကြီးဆလ္လာလဟ်အလัยဟိဝဆလမ်ကိုရောတိုင်းနဲ့ကြီးစေတဲ့အလုပ်ကိုလုပ်ခဲ့ကုရမကြီးဆလ္လာလဟ်အလัยဟိဝဆလမ်နဲ့ပတ်သက်ပြီးတော့စီရတ်ပညာရှင်တွေကစီရတ်ရဲ့အခမ်းကဏ္ဍတွေထဲမှာအခမ်းကဏ္ဍတစ်ခုတည်တဲ့ဒီထဲမှာဆိုရင်ပေါ်ပြကြတယ်ဘာဘူမီဇာဟိနဗီဆလ္လာလဟ်အလัยဟိဝဆလမ်ဆိုပြီးကုရမကြီးဆလ္လာလဟ်အလัยဟိဝဆလမ်ရဲ့ကြီးစေခြင်းနဲ့ပတ်သက်တဲ့အခမ်းကဏ္ဍတွေကုရမကြီးကလည်းကြီးစေခဲ့ဒါပေမဲ့စီရတ်ပညာရှင်အစ်ဗနီဆိုင်ယီဒ်နာဆိုတဲ့ပုဂ္ဂိုလ်ကြီးကသင်ပြတယ်သူကရေးတယ်ကုရမကြီးကကြီးစေတယ်ဒါပေမဲ့အမှန်တရားပေါ်မှာပဲအခြေခံတဲ့ကြီးစေမျိုးတွေကြီးစေမှုမျိုးတွေနဲ့ကြီးစေတယ်ဥမာအဖြစ်လူကြီးများခင်ဗျမဟုတ်တဲ့မဟုတ်မမှန်ကုရမကြီးကလုံးကြံပြီးတော့မကြီးစေဘူးဥမာတစ်ခုအနေနဲ့ကျွန်တော်တို့သဘောပေါက်ဖို့အဖွားကိုတယောက်ကရောက်လာရောက်လာပြီးတော့ကုရောထာမှာရှောက်ထားတယ်ဂျန္နတ်ကိုကျွန်တော်တို့ဝင်ကျင်တယ်ကုရမကြီးဆလ္လာလ္လာဟ်အလัยဟိဝဆလမ်ကသူ့ကိုကြီးစေတဲ့အနေနဲ့ပြန်ပြီးတော့အပြေပေးတယ်ဂျန္နတ်ကိုအဖွားကိုဝင်လို့မရဘူးအဲ့ဒီချိန်မှာအဖွားကိုတော်တော်စိတ်ညစ်သွားတော့ဝမ်းနေပြီးတော့သူပြန်လဲတယ်။အဲ့ဒီချိန်မှာတော်တော်ဝမ်းနေသွားတဲ့အကြောင်းကိုသာဝတ္တဝကတွေကကုရောထာမှာရှောက်ထားတယ်။ဥက္ကုရောတော်တော်စိတ်ညစ်သွားပြီးအဖွားကိုကုရောချက်ချင်းမိတ်နေအေးတဲ့အဖွားကိုပြန်ခေါ်လိုက်သူဒါဝါကီယာမဲ့အာယတ်တော်တစ်ခုရှိတယ်။အင်နာအန်ရှာအနာဟွန်နာအင်ရှာဖဂျာအလနာဟွန်နာအဘကာရာဥရဘန်အထရာဘာအဖွားကိုအဖြစ်နဲ့ဂျန္နတ်ကိုမဝင်အောင်လို့ပြောတာ။အလောရှိမတ်ကအာယတ်တော်ထဲမှာမိတ်နေငါအလောရှိမတ်ကအမျိုးသမီးတွေအိုသွားရင်လေအဲ့ဒီအမျိုးသမီးတွေအတိတ်တဖန်ပြန်လဲပြီးတော့လူပြိုစေမှာဒီမျိုးသမီးတွေကအမျိုးသားတွေရဲ့အသက်ကဟဇရတ်အီဇာရဲ့အသက်ဆိုပြီးတော့တမန်ရဲ့အထောက်အထားတွေမှာလာရှိတယ်။အဲ့တော့ဘလို့အမျိုးသားတွေရဲ့အသက်ရှိမလဲ။အဲ့ဒီလောက်အသက်မျိုးအမျိုးသမီးတွေကိုလည်းပြန်ပြီးတော့လှုပ်ပေးမယ်။အမျိုးသားတွေနဲ့အသက်နဲ့ပတ်သက်ပြီးတော့ဒန်းလူညီလူဖြစ်သွားတယ်။အဲ့ဒီလိုဘဝမျိုးကိုပြုပြင်ပြောင်းလဲပြီးမှအလောရှိမတ်ကဂျန္နတ်ထဲကိုဝင်ခိုင်းမှာဒီလိုမိတ်လာ။နောက်တစ်ခုလူတစ်ယောက်ကလာပြီးတော့ကုရောထံတော်ပါမှာရှောက်ထားတယ်ဥက္ကုရောကျွန်တော်ကိုကလအုပ်တစ်ကောင်ပေးတော်မူတယ်။ကုရမကြီးကမိတ်နဲ့စားပါတယ်ကိုကလအုပ်သားလေးပေးလိုက်ကလအုပ်ပေါက်လေးပေးလိုက်ကလအုပ်တိတိလေးပေးလိုက်ဆိုတယ်တကယ်တမ်းတော့ကျွန်တော်တို့ပြောမယ်ဆိုရင်ကလအုပ်ရဲ့သားလေးပေးလိုက်ဆိုသူတော်မိတ်အဲ့တော့ဟိုပုဂ္ဂိုလ်ကပြောတယ်ကျွန်တော်ကကလအုပ်တိတိလေးကလအုပ်သားလေးဆိုရင်ဘယ်လိုလုပ်ပြီးတော့ကျွန်တော်စီးလို့ရမှာလဲအဓိကတော့ကျွန်တော်အစီအနှင်းအတွက်ကုရောထာတောင်းတာကုရမကြီးကမိတ်နေတယ်ကလအုပ်တိုင်းကလအုပ်တိုင်းကသားဘွားကနေတက်လာတာမဟုတ်ဘူးလားတိတိလေးဘွားကနေပြီးတော့တက်လာတာမဟုတ်ဘူးလားဆိုပြီးတော့ကုရမကြီးကကြီးစေတော်မူရဲ့တဲ့ဒီတိုင်းတော့ကလေးတွေနဲ့ပတ်သက်ပြီးတော့လည်းကုရမကြီးဆလ္လာလ္လာဟူအလัยဟိဝဆလမ်ကြီးစေခဲ့တာတွေရှိတယ်ဟဇရတ်အနက်စီရဲ့ညီလေးနဲ့ပတ်သက်ပြီးတော့သူ့ညီလေးကိုကုရမကြီးဆလ္လာလ္လာဟူအလัยဟိဝဆလမ်ကသူ့ညီကအမြဲတမ်းငှက်ကလေးတစ်ကောင်နဲ့သူကကစားတယ်ကုရမကြီးဆလ္လာလ္လာဟူအလัยဟိဝဆလမ်တိတယ်ဒီကလေးဟာဒီငှက်ကိုချစ်တယ်တည့်ရဒီငှက်ကလေးဘာဖြစ်သွားလဲဆိုတော့အလားမင်းခံသွားတယ်တည်သွားတယ်ဒီငှက်ကလေးဒီငှက်ကလေးတည်သွားတာလည်းကုရမကြီးဆလ္လာလ္လာဟူအလัยဟိဝဆလမ်တိပြီးတော့ကုရမကြီးကချစ်စနိုးနဲ့သူ့ကိုပြန်ပြီးတော့ပြောတယ်တဲ့ရာအပါမာဖအလန်လူခိုင်းမင်းငှက်တိလေးဘယ်ရောက်သွားပြီလဲပါလုံးနေလဲဆိုပြီးကုရမကြီးဆလ္လာလ္လာဟူအလัยဟိဝဆလမ်ကနောက်ပြောင်ခဲ့တာရှိအဲ့တော့လူကြီးမင်းများခင်ဗျာအစ္စလာမ်သာသနာတော်မြတ်ကနောက်ပြောင်လို့ရတယ်တယောက်နဲ့တယောက်ဒါပေမဲ့ဘောင်းဆိုတာရှိစာဘာတာဝကတွေရောလို့မနောက်ပြောင်ခဲ့ဘူးလားနောက်ပြောင်မှုတွေလုပ်ခဲ့စာဘာတာဝကတွေအချင်းချင်းတိကျတိတိကျကျသူတို့တွေနောက်ပြောင်ခဲ့တဲ့အခမ်းကဏ္ဍတွေရှိစာဘာတဘာနဲ့ပတ်သက်ပြီးတော့တော်တော်လေးကိုရုပ်ဆိုးတယ်ရုပ်ဆိုးတော့တဲ့ခန္ဓာစစ်ပွဲမှာခန္ဓာကျွင်းကြီးတွေတူးနေတဲ့အချိန်မှာစာဘာတအုပ်နဲ့တအုပ်နောက်ကျအဲ့ဒီစာဘာကိုအားလုံးကဝိုင်းပြီးတော့နောက်ကြတယ်တဲ့အဲ့တော့ဒီစာဘာကိုပိုးကောင်လေးတစ်ခုကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်ဒီပိုးကောင်နဲ့ပတ်သက်ပြီးတော့ဟိုလွယ်လွယ်ပြောရမယ်ဆိုရင်နောက်ကြီးတွေဘာတွေထဲမှာဝင်တဲ့ပိုးကောင်အဲ့ဒီလိုပိုးကောင်ရဲ့နာမည်နဲ့အာရဗီလိုသူတို့တွေကဒီစာဘီကိုနောက်ကြတယ်ဒါပေမဲ့ဟိုစာဘီကလည်းဘလောက်သဘောထားကြီးတဲ့စာဘီလဲဆိုတော့သူတို့ပြောတာနဲ့ပတ်သက်ပြီးတော့စိတ်မဆိုးဘူးအားလုံးအပြုံးညံ့တာနဲ့ပဲသူတို့ကိုပြန်ပြီးတော့ဆက်ဆံစာဘာတော်ကတွေကလည်းအတိုင်းတက်ကြော်လွန်ပြီးတော့နောက်ကြောင်တဲ့အလုပ်ကိုမလုပ်ခဲ့ဘူးအတိုင်းနဲ့တစ်ခုကြော်တော့မယ်ဆိုရင်အားလုံးကရလိုက်။ဒါကြောင့်မလို့ကျွန်တော်တို့တူတူလေကျွန်တော်တို့ရဲ့ပါဝင်ကျင်ထဲမှာသွေးချောင်းစီးသွားတယ်အသက်တခါတလေရောက်ရင်ပျောက်သွားတယ်ဒါတွေကိုကြည့်ပြီးတော့တယောက်နဲ့တယောက်နောက်ပြန်လဲမကြာခင်ကပဲတဏှာမှာပြဿနာတစ်ခုဖြစ်သွားတယ်ကျွန်တော်တို့မူဆလမန်စင်စင်ချင်းချင်းမနေတာအထူးသဖြင့်ကျွန်တော်တို့လူငယ်လေးတွေဘာပြဿနာဖြစ်သွားလဲဆိုတော့တယောက်နဲ့တယောက်နောက်ပြောင်ရင်းနဲ့ပုတ်အဲ့ဒီလူငယ်တယောက်ကပြောတယ်မြင်ငါ့ကိုရိုက်ရဲလားဆိုပြီးခုလူငယ်လည်းရိုက်ရဲတယ်သွားဆိုတော့ခေါင်းထိုးပြီးတော့နှစ်တင်းနဲ့ရိုက်လိုက်တာတစ်ချက်လုံးနဲ့ပွဲချင်းပြီးသွားမကြာသေးဘူး3-4ရက်ပဲရှိသေးတယ်ကြည့်နေရတာပါတကယ်တမ်းဆိုရင်တယောက်နဲ့တယောက်နောက်ပြောင်းနောက်ပြောင်းပြီးတော့ဟိုကောင်ကရိုက်ရဲလာလို့မေးလိုက်တော့မရိုက်ရဲဘူးဆိုရင် तू ကလူတွေရဲ့ပအဝင်ကျင်မှာခငါတက်တိတဲဘောကြောင့်လဲ तू လို့အထင်ခံရမှာဆိုပြီးတော့ရိုက်ရဲတော့ဆိုပြီးတော့ရိုက်လိုက်တာအသက်တစ်ချောင်းသွားလိုက်ဒါနဲ့ပတ်သက်ပြီးတော့အလားရထံတော်ပါမှာဘလူတွေဆက်ပြီးတော့ပြုံးမယ်ဆိုတာအလားပဲတည်
အလာကုရ်အာန်ထဲမှာအလ္လာဟ်ရှင်မြတ်ကမိန့်ထားတာတကယ်အတလိလူတယောက်ကိုအသက်တစ်ချောင်းကိုတတ်လိုက်တယ်ဆိုရင်အလ္လာဟ်ရဲ့ဘက်ကနေပြီးတော့ဖတ်ကြစားဦးဂျဟန္နမ်ကိုခါလီဒန်ဖီယာဂျဟန္နမ်ထဲမှာအမြဲတမ်းနေရမယ်ဆိုပြီးတော့အလ္လာဟ်မိန့်ထားတယ်။ကျန်တဲ့ကိစ္စတော့သူနဲ့အလ္လာဟ်ရဲ့ဂျားထဲမှာဖြစ်မဲ့ကိစ္စဒါဒီအလုံးအလ္လာဟ်အကောင်းမဲ့စီစဉ်ပေးသနာတော်မူပါစေ။ဒါကြောင့်မလို့လူချင်းများခင်ဗျာနံပါတ်1အချက်ကုရ်အာန်ကဘာတားလဲဆိုတော့ပောင်းဝင်းကျင်မှာအဖြတ်လုပ်ငန်းတွေစပြီးတော့ဖြစ်တာတယောက်နဲ့တယောက်ဗဇတ်မထိန်မှုကနေစတယောက်နဲ့တယောက်နောက်ပြောင်မှုတွေကနေပြီးတော့စကြည်စားတန်တော့ရံများလာတယ်တဖြည်းဖြည်းနဲ့တဖြည်းဖြည်းတဖြည်းဖြည်းနဲ့ဒီကြည်စားတန်လုံးအာကြည့်ပြီးတော့မခံနိုင်တော့မခံနိုင်တော့နှုတ်ဤကနေပြီးတော့ထွက်လာတဲ့စကားတန်ရနှလုံးသားမှာထိပါများလာတော့ပျောက်တယ်ဆိုတာမရှိဘူးတော့အာရဘီကဗျာဆရာတယောက်ကကျွန်တော်အများအားပြောပြောနေတယ်။သူကကဗျာတပုတ်ဆိုဂျရာဟတ်ဆူစီဟာမီလာဟာအီလ်ပီယာမူဝလာယလ်တမ်မူမာဂျရာအလ်လီဆာနီ။ညာတန်ရာတွေကတစ်ချိန်ချိန်မှာပြည့်သွားလိမ့်မယ်တဲ့။ဒါပေမဲ့စကားတန်ရာတွေကပြည့်တယ်ဆိုတာတိတ်မရှိဘူး။သူကြည့်မှတ်ခဏအလရဲ့တပွားနဲ့အလရဲ့ခံတော်ပန်းမှာရမယ်အဂျူရူဆဝါဘီကိုကြည့်ပြီးတော့ပဲဒါတွေပြောင်းအောင်လုပ်လို့ရ။မဟုတ်လို့ကတော့ဒီတန်ရာအများအားကျန်နေတယ်။တစ်ခုခုပြန်ပြီးတော့တတိယတိုင်းဒီတန်ရာကပြန်ပြီးတော့လမ်းဆန်းပြစ်နေလား။အပောင်းရင်ကျင်ထဲမှာကောင်းဖို့ဆိုတာတိတ်ပြီးတော့လမ်းမမြင်တော့ဘူး။ဒါကြောင့်မလို့ကြိုတင်ပြီးတော့အာရတ်တော်ကဘာပြောလဲဆိုတော့တယောက်နဲ့တယောက်မင်းတို့တွေနောက်ပြောင်တဲ့အလုပ်ကိုမလုပ်ကြနဲ့။အဲ့တော့ဒီနားမှာအလောရှိမြတ်ကမိန်တာဘာလဲဆိုတော့တယောက်ချင်းတယောက်ချင်းကိုမိန်တာမဟုတ်ဘူး။အဖွဲလိုက်အဖွဲလိုက်လည်းမနောက်နဲ့။နောက်ပြောင်တဲ့နေရာမှာလူချင်းမြတ်ကတယောက်ချင်းတယောက်ချင်းအချင်းချင်းနောက်လို့မရဘူးဆိုတော့အုပ်စုတစုကနောက်အုပ်စုတစုကိုနောက်တော်ရလာဆိုပြီးတော့ခင်မဆိုးလို့အလောရှိမြတ်ကမိန်တယ်မဟုတ်ဘူး။အုပ်စုအချင်းချင်းလည်းတအုပ်စုနဲ့တအုပ်စုမနောက်ပြောင်ဘူး။နောက်ပြောင်မှာများလာပြီဆိုရင်အုပ်စုဖွဲ့ပြီးတော့နောက်ပြောင်လာတဲ့အခါမှာကျွန်တော်တို့ဆရာတယောက်အများအားပြောဘူးလေနံပါတ်1အချက်ကအုပ်စုမဖွင့်အစ္စလာမ်တရားတော်များကအစ္စလာမ်သာသနာ့ဘက်ကမိန်တယ်မဟုတ်မှမှအုပ်စုမဖွင့်ရှရီအတ်ကဖွဲ့ပြောပြထားတဲ့ဘောင်အတွင်းထဲမှာပဲနေအုပ်စုဖွဲ့တဲ့အလုပ်ကိုမလုပ်ဘူးအုပ်စုဖွင့်ရင်ဘာဖြစ်သွားမလဲဆိုတော့အဖွဲ့တစ်ဖွဲ့ကတော့အုပ်စုဖွဲ့လိုက်တယ်အုပ်စုဖွဲ့လိုက်တဲ့တကယ်တည်းကတခြားအုပ်စုကအလိုလိုဖြစ်သွားတယ်သူ့အုပ်စုထဲမှာမပါတဲ့သူတွေကအလိုလိုအော်တိုမက်တစ်သူတို့ကတစ်ဖွဲ့ဖြစ်သွားတယ်အဖွဲဖြစ်ပြီးတဲ့နောက်ပိုင်းမှာအဖွဲတွေအဖွဲတွေတစ်ခုနဲ့တစ်ခုပြဿနာတွေတက်လာပြီဆိုရင်အဲ့ဒီရဲ့နောက်ပိုင်းမှာဖြစ်လာမဲ့စိုးကျိုးတွေကတော်တော်လေးပဲရင်လေးစရာကောင်းတယ်။ဒါကြောင့်မလို့ကုရ်အန်ကဘာပြောလဲဆိုတော့အုပ်စုတွေအချင်းချင်းတဦးနဲ့တဦးမစားနဲ့။အဲ့တော့အုပ်စုတွေလိုက်လဲမစားနဲ့ဆိုတော့အဲ့ဒီအုပ်စုတွေမှာပါတဲ့တဦးချင်းလည်းမစားနဲ့လို့ပြောတာ။တကယ်တမ်းဆိုရင်ဒီမျိုးနွယ်စုတွေအုပ်စုတွေလို့ပြောတဲ့အထက်မှာလူချင်းကခင်ဗျာအမျိုးသားတွေလည်းပါတယ်အမျိုးသမီးတွေလည်းပါတယ်ကလေးတွေလည်းပါတယ်လူကြီးတွေလည်းပါတယ်ဒါပေမဲ့ကုရ်အာန်ကဆက်ပြီးတော့မိန့်တယ်အမျိုးသမီးတွေကိုတီးတဲ့ဒီနေရာမှာကုရ်အာန်ကခေါ်ကြူးပြီးတော့ပြောတယ်အမျိုးသမီးတွေကလည်းတယောက်နဲ့တယောက်နောက်ပြောင်တဲ့အလုပ်ကိုမလုပ်နိုင်ဘာကြောင့်လဲဆိုတော့ပြဿနာတော်တော်များများဘယ်ကနေစဖြစ်လဲဆိုတော့မပြတ်တော့ပြည်ပြတ်တယ်ဆိုပြီးတော့မြမသကပုံမှာလည်းရှိအမျိုးသမီးတွေရဲ့တချို့သောမစင်ခြင်းမူလေးတွေကြောင့်မလို့ပြဿနာပို့ပြီးတော့ကြီးထွားသွားဒီနေ့အမျိုးသားတွေတဦးနဲ့တဦးချစ်ခင်နေဒါပေမဲ့အမျိုးသမီးတွေအိမ်ထဲမှာပြဿနာတွေဖြစ်သွားတဲ့အတွက်ကြောင့်မလို့အမျိုးသားတဦးနဲ့တဦးမျက်နှာချင်းမကြည့်ခင်ဘူးအဲ့တော့အမျိုးသမီးရဲ့ဇာတ်တခုကအမျိုးသားအတွက်ကတော်တော်ပဲစူးရှတယ်ထိရောက်တယ်ဒါကြောင့်မလို့ကုရ်အာန်ကပြောတယ်အမျိုးသမီးတွေလည်းအချင်းချင်းနောက်ပြောင်တဲ့အလုပ်ကိုမလုပ်နဲ့ဒီကနေပြီးတော့ဘာဖြစ်လာမလဲအမျိုးသမီးတွေတယောက်နဲ့တယောက်ပြဿနာကသူတို့ထဲထင်ရက်သွားမှာမဟုတ်ဘူးနောက်ပိုင်းအမျိုးသားတွေရှိဆက်လာတယ်အမျိုးသားကနေပြီးတော့တဖြည်းဖြည်းပတ်ဝန်းကျင်ကိုဆက်လာတယ်ပတ်ဝန်းကျင်ကနေပြီးတော့ဘလောက်ကူးဆက်နိုင်မလဲကူးဆက်တဲ့လောက်ကူးဆက်သွားလိမ့်မယ်ဒါကြောင့်မလို့အမျိုးသမီးတွေကိုလည်းဒီအာရတ်တော်ကချံမထားဘူးသူတို့ကိုလည်းတတိပေးတယ်မင်းတို့လည်းအချင်းချင်းတယောက်နဲ့တယောက်လောင်ပြောင်တဲ့အလုပ်ကိုမလုပ်နဲ့အချင်းနေတခုအတိုင်းတာတခုနဲ့လောင်ပြောင်တာပြဿနာမရှိဘူးဒါပေမဲ့အတိုင်းတည်းလွန်သွားပြီဆိုရင်တော့နောက်ပိုင်းမှာပြဿနာတွေဖြစ်လာကြာအကြောင်းရှိတယ်ဆိုပြီးတော့မိတ်တာဆက်လက်ပြီးတော့လူချင်းများခင်ဗျာမိတ်နေအလောရှိမြတ်ကဝလာတလ်မီဇူအန်ဖုဆာကူတယောက်နဲ့တယောက်နောက်ပြောင်တဲ့နေရာမှာတခါတလေရောက်ပြီဆိုရင်ဟာအမှုရာတွေနဲ့နောက်ပြောင်တာတွေလည်းရှိဒီဟာအမှုရာတွေနဲ့နောက်ပြောင်တာတခါပို့ပြီးတော့ဆိုးအာရဗီမှာတကပုံလေးတစ်ခုရှိတယ်။အယ်ကီနာယတူအဘလာဟုမီနတ်တဆရီတ်။တွယ်ဝိုက်ပြီးတော့ဟန်အမူယာနဲ့နောက်ပြောင်လိုက်တာ။ဘဲနောက်လိုက်တာတဲ့ပို့ပြီးတော့ဆို။ဒါပို့ပြီးတော့အထိနာ။ဒါနဲ့ပတ်သက်ပြီးတော့ तू နောက်တာဟုတ်တယ်မဟုတ်တယ်ဒါနောက်ပိုင်းတခါဒါပေမဲ့ခံရတဲ့သူကတော်တော်အထိနာ။ဒီကောင်ငါ့ကိုမင်းကမျက်စောင်းတို့တယ်ဒီကောင်ငါ့ကိုနောက်ပြောင်။ဒါကြောင့်မလို့ကုရ်အာန်ကဘာပြောလဲဆိုတော့ဝလာတလ်မီဇူအန်ဖုဆာကူ။တနည်းအားဖြင့်ကျွန်တော်တို့ပြောမယ်ဆိုရင်မင်းတို့တွေမိမိကိုမိမိပေါင်မိမိလမ်းမထောင်းကြနဲ့လို့မြန်မာလိုပြောတဲ့အတိုင်းဝလာတလ်မီဇူအန်ဖုဆာကူကိုကိုကိုပြန်ပြီးတော့မင်းတို့တွေစောင်းရောင်းတဲ့အလုပ်ကိုမလုပ်နဲ့ကိုကိုကိုဘယ်သူမှပြန်ပြီးတော့စောင်းရောင်းတဲ့အလုပ်ကိုမလုပ်ဘူးဆိုလိုချင်တာကဘာလဲဆိုတော့မွတ်စလမန်တယောက်နဲ့တယောက်ကလည်းကိုအချင်းချင်းနေကိုရဲ့စိတ်ထဲအတူတူပဲတယောက်နဲ့တယောက်အဆင်ကွာသွားတယ်ဆိုတာမရှိဘူးမွတ်စလမန်တယောက်ကကုရ်အန်ကြီးဆလ္လာလ္လာဟ်အလိုင်းဝါစလ္လမ်မွတ်စလမန်အချင်းချင်းဆိုတာခန္ဓာကိုယ်တစ်ခုနဲ့အလားတူတယ်ဒါကြောင့်မလို့တခြားမွတ်စလမန်ကိုလည်းတခြားလူလို့မတတ်မှန်နဲ့တယ်ကိုလူလိုပဲတတ်မှန်တယ်ဒါကြောင့်မလို့ကိုလူကိုမင်းတို့တွေစောင်းရောင်းတဲ့အလုပ်ကိုမလုပ်နဲ့မလို့ကိုမလို့မလို့တလို့မျိုးပဲကိုမွတ်စလမန်အချင်းချင်းလည်းစောင်းရောင်းတဲ့အလုပ်တွေမလုပ်ကြနဲ့ဒီလိုလှုပ်လာပြီးရင်ပြဿနာပို့ပြီးတော့မိတွေတောက်လာလိမ့်မယ်ဆက်ပြီးတော့မိတ်နဲ့ဝလာတနာဘဇူဘီလ်အလ်ကော့နောက်တစ်ခုလူတွေမကြိုက်တဲ့ဂုံပုတ်တွေနဲ့မခေါ်ကြနဲ့ဒီအာယတ်တော်ကြားရောက်ခြင်းရဲ့အဓိကအကြောင်းကတော့
ကျွန်တော်တို့ဘနုသမီးဒီဘနုသမီးနဲ့ပတ်သက်ပြီးတော့ဒီအာယတ်တော်ရဲ့ရှာနူနူဇူးလို့ခေါ်တဲ့အကြောင်းအရာကြီးရောက်ရတဲ့အကြောင်းအရာတွေမှာဘနုသမီးကတော်တော်လေးကိုအရေးပါဒီပုဂ္ဂိုလ်ကြီးတွေရဲ့တချို့သောလောရကလေးတွေကြောင့်မလို့ဥမတ်အတွက်အခုလိုမျိုးအများရန်အတွက်ပြုပြင်စရာလေးတွေရရှိအဘနုသမီးကလာတဲ့ပုဂ္ဂိုလ်တွေကတော်တော်ပဲသူတို့ကအရပ်ရဲ့တော်အစင်းမြင့်တဲ့ကပီလာတွေမျိုးနွယ်စုပါဖြစ်အခုတော့မကြီးဆလောဆုံရထံတော်ပါမှာအခါသားဝင်နေတဲ့ဆာဘာတွေထဲမှာဟာဇတ်ဘီလာလ်လို့ပုံကူမျိုးလည်းပါဘာမှဒုနီးယားရဲ့မျက်စိနဲ့ကြည့်မယ်ဆိုရင်မက်လောက်စရာမရှိဘူးဒါပေမဲ့အလားရဲ့ထံတော်ပါမှာဒီပုံကူအလွန်တန်မြင့်မြတ်တဲ့ပုံကူဖြစ်ဒါကိုသူတို့တွေကမသိဘူးဒုနီးယားရဲ့မျက်လုံးနဲ့ကြည့်ပြီးတော့ဟာဇတ်ဘီလာလ်ကိုကြည့်ပြီးတော့သူတို့တွေကနှာခေါင်းရှုံနေတယ်ဒါပေမဲ့ဟာဇတ်ဆူဟိုက်ဘရူမီကိုကြည့်ပြီးတော့သူတို့ကအထင်သေးတယ်နောက်ဆုံးအထင်သေးလာတာစိတ်မှာဖြစ်နေတဲ့ဖြစ်ပေါ်မှုတွေကသကလုံးအဖြစ်နဲ့ဗဇက်ကနေထွက်ကြပုံအကုန်လုံးထွက်ပြီးတော့ပြောလိုက်တာကိုကုရမကြီးဆလောဆုံကကြားသွားတယ်အဲ့ဒီကြားသွားတဲ့အပေါ်နိုင်မှာအလားတကနေပြီးတော့ဒီအာယတ်တော်ကိုချပေးဝလာတနာဘဂူဘီလ်အလ်ကာမကောင်းတဲ့ဂုံပုတ်တွေနဲ့မင်းတို့အချင်းချင်းခေါ်ဆူတဲ့အလုပ်ကိုလည်းမလုပ်နိုင်ဒီနေ့ကျွန်တော်တို့မူဆလမန်အချင်းချင်းနေမှာဖြစ်နေတယ်တယောက်နဲ့တယောက်မကြိုက်ဘူးဆိုရင်မကြိုက်တဲ့အရာဒီနာမည်နဲ့ဆက်ပြီးတော့ခေါ်တယ်ခေါ်တော့ဘာဖြစ်လဲဆိုတော့ပြဿနာတွေကပိုပြီးတော့ကြီးထွားလာဒါကြောင့်မလို့လူချင်းများများကျွန်တော်တို့အားလုံးကမိမိရဲ့ပတ်ဝန်းကျင်ထဲမှာအထူးသဖြင့်ကျွန်တော်တို့အိမ်ထဲမှာနာမည်လေးတွေကောင်းကောင်းလေးတွေကျွန်တော်တို့တွေထားကြအဲ့ဒီနာမည်ကောင်းကောင်းထားခြင်းကိုကျွန်တော်တို့တည်တည်ကြကြအလေးထားပါဒီနာမည်အတိုင်းဘယ်လိုမျိုးရှိလဲအဲ့ဒီအတိုင်းကျွန်တော်တို့ခေါ်ပါနာမည်ဖြတ်တဲ့အလုပ်တွေလူတယောက်နဲ့ပတ်သက်ပြီးတော့သူ့ရဲ့အားနည်းချက်ကိုကင်ပြီးတော့ခေါ်တဲ့အခေါ်အဝေါ်တွေဒါမျိုးလေးတွေကိုကျွန်တော်တို့တော်တော်လေးကိုစင်ကြရအောင်ဘာကြောင့်လဲဆိုတော့ဒီအချက်တွေကလည်းနှလုံးသားမှာတန်ရာရသွားစေမယ့်အချက်တွေထဲမှာပါအလားအလုံးကိုထိမ့်နေလို့ယူပါစေဆက်လက်ပြီးတော့အလောရှိမတ်ကဘလောက်ထိကျွန်တော်တို့ကိုတနာလဲဆိုရင်ဒါတွေအလုံးလူသားမလို့လုံးမိတဲ့ပြဿနာမျိုးလုံးကြဒါပေမဲ့ဝမတ်လမ်ယတုပေါလာအီဒေါဟမုဇာလီမူတောက်ပါလုံးပြီးတော့ပြန်လာခဲ့တောက်ပါလုံးပြီးတော့လာခဲ့တောက်ပါမလုံးမိလိုက်ဘူးဆိုရင်ပြဿနာပိုပြီးတော့ရှိတော့တောက်ပါလုံးလိုက်တယ်ဆိုရင်ပြဿနာမရှိလူချင်းများခင်ဗျာအများရန်လူချင်းမျိုးတို့လည်းကြားပြီးလိမ့်မယ်တောက်ပါလုံးပြီးဆိုရင်ရိုးရိုးတန်းတန်းတောက်ပါလုံးလို့မရဘူးရှရီယတ်ကဘာလို့လဲဆိုတော့စက်မလုံးတော့ဘူးဆိုပြီးတော့ကျွန်တော်ပြောလိုက်တယ်ပြီးရင်ပြန်လုံးမယ်ဆိုရင်ဒါမျိုးမရဘူးရှရီယတ်ကအရာအားလုံးနဲ့ပတ်သက်ပြီးတော့ကြစ်ကြစ်လစ်လစ်အတိုင်းကိုင်းကျွန်တော်တို့အားလုံးအလုံးသမားတယောက်ငားပြီဆိုသူနဲ့ပတ်သက်ပြီးတော့စာရုပ်စာလမ်းနဲ့တခြားစနစ်တကျသူ့ကိုကျွန်တော်ခံဝင်ကြုတ်တယ်လောက်ထိုင်းတယ်ဒီတိုင်းပဲရှရီအတ်မှာလည်းအဲ့ထက်ပြင်းတဲ့ခံဝင်ကြုတ်တယ်ရှိရှရီအတ်ရဲ့ဘောင်ထဲကိုဝင်တော့မယ်ဆိုအဲ့တော့တောက်ပါလုံးဖို့အတွက်ရှရီအတ်ကပြောတယ်နောက်ကနေပြီးတော့ခံဝင်ကြုတ်တယ်ဒါတွေဆက်လောက်ထိုင်းလဲဆိုတော့တောက်ပါလုံးပြီဆိုရင်နံပါတ်1အချက်ကဘာလဲဆိုတော့ကိုလုံးနေတဲ့မကောင်းမှုကိုချက်ချင်းစွန့်လွတ်လိုက်ရနံပါတ်1ကစွန့်လွတ်လိုက်ရမစွန့်လို့ပဲဒါကိုလည်းလုံနေတော့မဲ့တောက်ပါပါဇက်ကဖတ်ရင်မရဘူးလေနံပါတ်1စီကံချက်ကကိုလုံနေတဲ့အရာကိုနံပါတ်1စွန့်လို့လိုက်ရတယ်နံပါတ်2ကဘာလဲဆိုတော့ကိုလုံခဲ့မိတဲ့အလုပ်တွေနဲ့ပတ်သက်ပြီးတော့အများရန်နောင်တရနေတာအားလုံးကလုံခဲ့မိလိုက်တယ်အများရန်ရှက်နေရမယ်ဒါကိုအလိုက်ထန်တော့ပါမယ်နံပါတ်3အချက်ကနောင်တော့ဒီအလုပ်ကိုဘယ်တော့မှမလုပ်ဘူးဆိုတဲ့တန်လေးတန်ချရဒါမှတောက်ပါမြောက်မယ်ဒီတောက်ပါကလူချင်းများခင်ဗျာဘယ်လိုတောက်ပါမျိုးလဲအလရဲ့ဝိတရားတွေနဲ့ပတ်သက်ပြီးတော့ပြက်ပြားသွားတဲ့အခါမှာလုံတဲ့တောက်ပါအဲ့ဒီတောက်ပါရဲ့စီကံချက်3ခုလူသားအချင်းချင်းကြားထဲမှာပြဿနာတွေဖြစ်သွားပြီလူသားတွေရဲ့ဝိတရားတွေကိုချိုးဖောက်မိပြီဆိုရင်နောက်ထပ်စီကံချက်တစ်ခုရှိသေးတယ်အဲ့ဒီစီကံချက်ကဘာလဲဆိုတော့အဲ့ဒီလူသားကျင့်နှံ့အောင်ကျွန်တော်လုပ်ခဲ့ရမယ်ဒုနီးယားမှာဥပမာအဖြစ်လူသားတစ်ယောက်ကိုကျွန်တော်ငွေကြေးအဖြစ်သူ့ကိုကျွန်တော်နိုင်တဲ့စီရင်လုပ်ခဲ့တယ်မတရားပြုခဲ့တယ်ဆိုရင်ဒီငွေကြေးကိုသူကျင့်နှံ့တဲ့အချိန်ကြီးကျွန်တော်စိုက်ရတယ်သူ့ကိုကျွန်တော်စကားနဲ့ကျွန်တော်စိတ်ထိကြအောင်လုပ်ခဲ့တယ်ဆိုရင်ဒီစကားနဲ့ပတ်သက်ပြီးတော့ကျွန်တော်သွားတောင်းပန်ရမတောင်းမှမနဲ့အလရဲ့ထံတော်ပါကိုပြန်လာရင်ပထမ3ခုတော့ကျွန်တော်အားလုံးတည်တည်ချာချာလှုပ်လိုက်တယ်နောက်ဆုံးတစ်ခုလူသားအချင်းချင်းကြံသွားတယ်ဆိုရင်နဲ့ကုရမကြီးဆလောဆလုံးကဟာဒစ်တော်တပုတ်မှမိတ်နေ။အိုဆာဘာရိုးတဲ့လူတွေထဲမှာဒီဝါလီခံတဲ့ပုံကိုအစ်စ်အမှန်ဘယ်သူလဲသိလား။ဆာဘာတာဝကတည်းကပြောတယ်ပတ်စံမရှိတဲ့သူတပြားမှမရှိတော့တဲ့သူသူဒီဝါလီခံသွားတာပဲသူတော့လက်ဗလာဖြစ်သွားတာပဲတဲ့ကုရမကြီးကမိတ်နေမဟုတ်ဘူးတဲ့အလရဲ့ထံတော်ပါမှာလက်ဗလာဖြစ်သွားတဲ့သူကပတ်စံမရှိတဲ့သူကိုပြောတာမဟုတ်ဘူးတဲ့သူကအကုန်ရှိတယ်။ကျာမတ်မှာအလရဲ့ခုံရုံးမှာသူရောက်လာလိုက်တယ်။သူ့လက်ထက်မှာလည်းအကုန်ရှိတယ်။အာမာလီတဲ့လောက်ခဲ့တယ်တဲ့။အလရဲ့ခုံရုံးကိုရောက်တော့မှအလောရှိမတ်ကသူကလူတယောက်ကိုသူကဆဲခဲ့ပြီ။လူတယောက်ရဲ့ဥစ္စာပစ္စည်းတွေကိုမတရားသူကတနည်းအားကိုသူ့ရဲ့နှုတ်နဲ့သူကပျက်စီးအောင်လုပ်ခိုင်းခဲ့တယ်။ပုံစံအမျိုးမျိုးနဲ့သူ့နှုတ်နဲ့သူအလုပ်တွေလုပ်ခဲ့တယ်။အာမာလည်းကောင်းလာတယ်လည်းသူလုပ်ခဲ့တယ်။အဲ့ဒီအချိန်မှာအလရဲ့ခုံရုံးရောက်တော့သူလုပ်ခဲ့တဲ့သူရဲ့မကျေနပ်လို့တရားစွဲမယ်။တရားဆွဲပြီဆိုတော့အလောရှိမက်ကမင်းတို့ဘယ်လိုချာတော့ဥစ္စာပစ္စည်းတွေနဲ့ခြေပလို့မရဘူးအားလုံးခြေဖြတ်ပြလို့မရဘူးအားလုံးကအာမလ်နဲ့သွားတယ်မကျေနပ်တဲ့သူတွေကအာမလ်ပင်းရင်နဲ့နောက်ဆုံးသူ့လက်ထဲမှာဘာမှမကြံတော့ဘူးအဲ့ဒီလိုဘာမှမကြံမင်းနဲ့လက်ဗလာဖြစ်တဲ့သူကိုပဲအလရဲ့ထံတော်ပါမှာဒီဝါလီခံတဲ့သူလို့ခေါ်တယ်နောက်ဆုံးသူအာမလ်သေးစရာမရှိဘူးဆိုရင်လည်းကိုရမကြီးကမိတ်တယ်ငါဘာဖြစ်မလဲဆိုတော့သူများတွေရဲ့မကောင်းမှုတွေသူ့ပေါ်မှာတင်တင်ပေးနေဘုလူတွေကျင်တတ်တဲ့အချိန်တည်းအောင်သူနေမယ်နောက်ဆုံးမိတ်ဘယ်ရောက်သွားမလဲတခြားသူတွေကဘာမှမလုပ်ခဲ့ဘူး
ဒါပေမဲ့အခုနပြောတဲ့ဝိတရားတွေကိုသူတို့ကတည်တည်ချာချာစောင့်ထိန်ခဲ့သူကဝိတရားတွေကိုမကြည်ပွင့်ခဲ့တဲ့အတွက်ကြောင့်မလို့အလံမလုပ်ပါသေးနဲ့ဂျဟန္နမ်လေးကိုရောက်သွားမယ်သူကြည့်မှန်းဆိုတော့တော်တော်လေးကိုကျွန်တော်တို့အစ္စလာမ်ကအသေးစိတ်တယ်ကျွန်တော်တို့အစ္စလာမ်ကလိုက်နာဖို့အတွက်လည်းအလွန်အမြန်လွယ်ကူတယ်ဒါပေမဲ့လွယ်ကူတဲ့နေရာမှာတည်တည်ချာချာမလိုက်နာဘူးဆိုရင်နောက်ပိုင်းမှာဘာတွေဖြစ်ကုန်မလဲဆိုတော့ပြဿနာတွေရှုပ်တယ်အစ္စလာမ်ကကျွန်တော်တို့အမြဲတမ်းဗာတင်ကြပြီးလဲဆိုတော့တတိမမူရင်ဘူးမမြင်တဲ့စိတ်ဓာတ်မျိုးမလုပ်ပါဘူးတတိမူပြီးတော့တည်တည်ချာချာကြည့်ရတယ်ဘာကြောင့်လဲဆိုတော့လူချင်းများခင်ဗျာကုရမကြီးကမိန့်တယ်တရက်တုကုမအလာမဟဂျ်တင်ဘိုင်ဘောငါကုရမကြီးဆလ္လာလ္လာဟူအလိုင်းဝါစလမ်ကမင်းတို့အွမတ်တူအွမတ်သားတွေကိုအလွန်အင်တန်ဖြောင်ပြူးပြီးတော့တန်ပြန်တဲ့လမ်းပေါ်မှာထားပြီးတော့ငါကုတော်သွားနေတာအဲ့တော့ကျွန်တော်တို့အားလုံးသိတယ်တန်ပြန်တဲ့လမ်းဖြောင်ပြူးနေတဲ့လမ်းအဲ့ဒီလမ်းပေါ်မှာအမိုက်တိတိလေးတစ်ခုကြာရင်လည်းလမ်းပြီးတော့အဝေးရနေမြင်ရတယ်ဒီတိုင်းပဲကျွန်တော်တို့ကလည်းကျွန်တော်တို့အစ္စလာမ်သာသနာတော်ကအလွန်အင်တန်တန်ပြန်တဲ့ဘာမှအမိုက်တရားမရှိဘူးအဲ့ဒီပုံမှာတည်တည်လေးအသွင်တင်းဖြစ်သွားရင်အဝေးရနေမြင်ရတယ်။ဒါတွေကိုကျွန်တော်တို့တွေကြိုတင်ပြီးတော့သိရှိရမယ်။သိရှိပြီးတော့ကြိုတင်ပြီးတော့အလားတမ်းမပြောင်းရင်လုံးစရာရှိခဲ့တာတွေကိုလောက်ရမှာဖြစ်တယ်။ဒီအာယတ်တော်ရဲ့အဓိကကျွန်တော်တို့ပေးတဲ့ message ကဒါပဲ။ကျွန်တော်တို့ဒါတွေကိုလုံးမိသွားရင်လည်းပြန်ပြီးတော့တောက်ပါလုပ်ပြီးမှအလားတမ်းတော့ပေါ့ပြန်လာ။တောက်ပါလည်းဘလို့တောက်ပါမျိုးလဲ။လူသားအချင်းချင်းဆိုင်ရာတောက်ပါရှိတယ်။အလားနဲ့ပတ်သက်တဲ့တောက်ပါရှိတယ်။ဒီစည်းကမ်းချက်တွေအားလုံးကိုပြည့်အောင်လုပ်ပြီးမှလာခဲ့တယ်။လူချင်းများကဆက်လက်ပြီးတော့ယောဂါတွေကိုအလောက်ရှိမဲ့ကမိတ်ယာအိယ္ယုလ္လဒီနာအာမနူဂျီတန်နီဘူကသီရမင်နကွမ်အခုနပြောခဲ့တဲ့အချက်တွေကိုတော့မင်းတို့လုံးမိသွားတယ်လုံးမိပြီဆိုရင်တောက်ပါလို့အခုဆက်ပြီးတော့ထပ်ပြီးတော့ပြဿနာဘာဖြစ်လဲဆိုတော့သွားပြီးတော့ဆဲတဲ့အလုပ်လည်းမလုပ်ဘူးနှုတ်ကနေပြီးတော့ဘာမှမကျူးလွန်ဒါပေမဲ့စိတ်ကနေပြီးတော့ကျူးလွန်တဲ့ကုနာတွေအလောက်ရှိမဲ့ကဆက်ပြီးတော့မိတ်မင်းတို့တွေအီမန်တက်ဝင်ယုံကြည်သူအပေါင်းတို့လူတွေကိုမကောင်းမမြင်ကြနဲ့လေအစိုးမြင်ဝါဒီကိုနှလုံးသားထဲမှာမင်းတို့မထည့်နဲ့ဘာကြောင့်လဲဆိုတော့တချို့သောအစိုးမြင်ဝါဒီတွေရတဲ့ကုနာဖြစ်စီတယ်နံပါတ်၁အချက်နောက်တစ်ခုဝလာတကြက်စသုတယောက်နဲ့တယောက်စူးစမ်းလေးလာတဲ့အလုပ်စက်စုတဲ့အလုပ်ကလည်းမင်းတို့မလုပ်နိုင်ဘူးဝလာယက်တဘဘဂုံဘဘလူတယောက်ရဲ့နောက်ွယ်မှာအတင်းလဲမင်းတို့တို့မပြောကြနိုင်ဘူးနောက်ရှိမှကအတင်းပြောခြင်းကိုဘလောက်ထိစိုးရုပ်တဲ့အရာလို့ကုရ်အာန်မှာပေါ်ပြလဲဆိုတော့ဗာလဲတဲ့မင်းတို့တို့ရမင်းတို့ရဲ့ညီနောင်ရဲ့အသားကိုဒီညီနောင်ကလည်းဘယ်လိုမျိုးလဲတည်နေပြီတည်နေတဲ့ညီနောင်ရဲ့အသေးသားကိုတဲ့ဒီတိုင်းမင်းတို့တို့စားကျင်ကြသလားတဲ့အလားတည်းပြန်ပြီးတော့အပြေပြေးတဲ့ဖက်ကတိမတူဘူးမင်းတို့စားကျင်ကြမှာမဟုတ်ဘူးတဲ့အဲ့တော့ဒီအတင်းပြောခြင်းကအဲ့ဒီထက်ပိုပြီးတော့စိုးတယ်အလားမိတ်ဝတ်တကူလားဒါကြောင့်မလို့မင်းတို့အားလုံးကတကွာကိုလက်ကန်ထားအများရန်အလားကိုကြောက်အပြင်မှာလှုပ်တဲ့လှုပ်ရက်တွေအားလုံးနဲ့ကောင်းမွန်တဲ့လှုပ်ရက်တွေလှုပ်ဒီတိုင်းပဲလက်ယုံကြီးကိုလည်းကောင်းကောင်းမွန်မွန်ထားနှလုံးကြီးကိုလည်းကောင်းကောင်းမွန်မွန်ထားတကွာကိုလည်းစစ်မှန်တဲ့တကွာကိုမင်းတို့ထားတယ်အင်နလာဟာတဝါဘူရဟီမ်ဒါကြောင့်လေဆိုတော့အလောရှိမတ်ကတောဘာလုပ်တဲ့သူတွေရဲ့တောဘာကိုလည်းအလွန်လက်ခံပြီးတော့မှုတော့အရှင်မြတ်ဖြစ်တယ်။အဲ့ဒီတောဘာလုပ်တဲ့သူတွေကိုလည်းရဟမတ်ရဲ့မိုးတွေသူတို့ပေါ်မှာရွာသွန်းပြီးတော့မှုတော့အရှင်မြတ်ဖြစ်တယ်။ပထမဦးဆုံးကျွန်တော်တို့ယောဂါတော့မကောင်းထင်မြင်တဲ့ယောဂါ။ကျွန်တော်ပထမဦးဆုံးနေ့ကလည်းအချင်းချုပ်အနေနဲ့ပြောခဲ့တယ်။မကောင်းထင်မြင်ဖို့ရအတွက်အထောက်အထားတစ်ခုလို့။ဒါပေမဲ့အကောင်းထင်မြင်ဖို့အတွက်ဘာထောက်ထားမှမလို့။ကုရ်အန်ကြီးဆလ္လာလ္လဟ်အလိုင်းကကုရ်အန်ရဲ့ရှေ့မှောက်မှာဆာဘာတောကတွေကဆာဘီတပါးနဲ့ပတ်သက်ပြီးဒီပုဂ္ဂိုလ်ကမကောင်းတာတွေတော်တော်လုပ်တယ်။သူနဲ့ပတ်သက်ပြီးတော့မကောင်းတာတွေပြောနေ။အဲ့ဒီအချိန်မှာကုရမကြီးဆလ္လာလ္လဟ်အလိုင်းကသူ့ရဲ့ဒီစာဘီရဲ့အကောင်တစ်ခုကိုကိုရောပြောတယ်။သူ့မှာဒီအကောင်အချက်လေးတစ်ခုရှိတယ်တဲ့။ဒါကြောင့်မလို့မင်းတို့တို့မကောင်းဘူးလို့သူ့ကိုမပြောနဲ့။သူ့မကောင်းမှုတွေအားလုံးအတွက်ကဒီကောင်းတဲ့အချက်လေးကဒါပပြောက်အောင်လုပ်ပြနေတယ်။ကိုရောကဒီလိုသင်ပေးခဲ့။ဒါကြောင့်မလို့လူကြီးမင်းကဆိုတာတယောက်နဲ့ပတ်သက်ပြီးတော့မကောင်းထင်မြင်ဖို့ဆိုတာပုဂ္ဂိုလ်တယောက်ကရေးတယ်။ဒါရေးလဲဆိုတော့မကောင်းမှုတွေအားလုံးကိုကိုယ်ထဲမှာရှာကောင်းမှုတွေအားလုံးကိုသူများထဲမှာရှာဒီလိုစိတ်ဓာတ်မျိုးမွေးမြူတဲ့သူကလူတွေထဲမှာအမွန်မြတ်ဆုံးပုဂ္ဂိုလ်ဖြစ်သွားလိမ့်မယ်ကျွန်တော်တို့အားလုံးပတ်ဝန်းကျင်မှာတွေ့နေရတာလက်ညှိုးကတစ်ချောင်းသူများပဲထိုးတယ်ကိုယ့်ဘက်ကိုထိုးနေတဲ့၃ချောင်းကိုကျွန်တော်တို့မမြင်ဘူးဒီလိုများတော်တော်ဆိုးတယ်ဒါကြောင့်မလို့အစိုးမြင်ဝါဒီကတော်တော်ဆိုးတယ်အဲ့တော့ရှရီအတ်ကဘာပြောလဲဆိုတော့ဒီအစိုးမြင်ဝါဒီကိုဘယ်လိုကုသကြလဲကုသတဲ့နည်းကိုလည်းရှရီအတ်ကပြောထားတယ်ကုရမကြီးဆလ္လာလ္လဟ်အလိုင်းဝါစလမ်ကအဘူဒါဝူဆိုတဲ့ကျမ်းအဲ့ဒီကျမ်းမှာအဒီသ်တော်တစ်ပုဒ်ကိုသူတို့ကမိတ်လူသားတိုင်းလူသားတိုင်းမှန်လာပြီဆိုရင်လည်းယောဂ၃ခုကိုသူတို့တွေအဲ့ဒီ၃ခုအနက်ကတစ်ခုခုကိုလုံးပြီးလိုက်တယ်။တစ်ခုကဘာလဲဆိုရင်အစိုးမြင်ဝါဒီ။ဒီအလုပ်ကိုသူတို့တွေဘလောက်ပဲအလွန်အမတန်မွန်မြတ်တဲ့သူပဲဖြစ်ပါစေဒီအလုပ်ကိုနည်းနည်းတော့လုံးပြီးသွားလိမ့်မယ်။လုံးပြီးသွားရင်လည်းအဲ့ဒီပုဂ္ဂိုလ်ကသူမြင်ထားတဲ့အစိုးအတိုင်းဆက်ပြီးတော့မကျင့်သုံးဘူးဆိုရင်ဒါအဲ့ဒီသူအစိုးမြင်ဝါဒီအတွက်မကျင့်သုံးခြင်းဟာဒါဆိုရင်သူ့အတွက်ဒါကုသခြင်းတစ်ခုဖြစ်လိမ့်မယ်။ဘုရားရှင်များခင်ဗျာမှန်တယ်မကောင်းတော့မြင်သွားပြီ။လူတယောက်နဲ့ပတ်သက်ပြီးတော့မကောင်းမြင်သွားပြီဆိုရင်အဲ့ဒီမကောင်းမြင်တဲ့စိတ်ဓာတ်ကိုချက်ချင်းကျွန်တော်ဖျောက်ထားတာ။သူနဲ့ပတ်သက်ပြီးတော့သူ့မကောင်းမြင်တဲ့အဲ့ဒီမကောင်းမြင်မှုအတိုင်းပတ်ဝန်းကျင်မှာလိုက်ပြီးတော့ကျွန်တော်ပြောဖို့မလိုဘူး။ပတ်ဝန်းကျင်မှာသူနဲ့ပတ်သက်ပြီးတော့ဒါတွေကိုဖောက်တယ်မချဘဲနဲ့နေလိုက်ရင်အလိုလိုဖြစ်သွား။စိတ်ထဲမှာဖြစ်ပေါ်နေတဲ့အရာတွေအားလုံးနဲ့ပတ်သက်ပြီးတော့အလောရှိမတ်ကခွင့်လွှတ်ပေးမယ်။အ
အမေစိတ်မှာဖြစ်နေတဲ့အရာတွေအားလုံးကိုလက်ကနေပြီးတော့ခန္ဓာကိုယ်ကနေပြီးတော့ကျူးလွန်လိုက်ပြီဆိုရင်တော့အလားအဲ့ဒီကျူးလွန်မှုကိုခွင့်မလုပ်ဘူး။ဒါကြောင့်မလို့စိတ်ထဲမှာဖြစ်တာပြဿနာမရှိဘူး။ဒါပေမဲ့အပြင်ကိုကျွန်တော်တို့မဖော်ထုတ်ဖို့အရေးကြီးတယ်။အလားအလုံးကိုထိန်းသိမ်းတော်မူပါစေ။ပြီးတဲ့အခါမှာသူချင်းများခင်ဗျလူတစ်ယောက်နဲ့ပတ်သက်ပြီးတော့အဆိုးမြင်လာပြီဆိုရင်ဘာလုပ်မလဲဆိုတော့သူ့ရဲ့နောက်ကနေပြီးတော့တယောက်ယောက်ကိုကျွန်တော်တို့တွေလိုက်ခိုင်းတယ်။သူ့ရဲ့နောက်မှာစက်စုခိုင်းတယ်၊စုံစမ်းခိုင်းတယ်ဒီလူနဲ့ပတ်သက်ပြီးတော့ဘာဖြစ်နေလဲလိုက်ပြီးတော့စုံစမ်းခိုင်းအဒီစုံစမ်းတဲ့အလုပ်တွေဘာတွေညာတွေဆိုတာလည်းလူကြီးမင်းတော်တော်ဆိုးတဲ့ကိစ္စဘာမှအရင်မရအဖတ်မရဘာမှလာကြလည်းမရဘူးပတ်စံလည်းမရဘူးဒုနီယာအရာအခိရတရားဘာမှအကျိုးမရှိဒါပေမဲ့ကျွန်တော်တို့ဘာလုပ်လဲဆိုတော့တယောက်နဲ့ပတ်သက်ပြီးတော့လိုက်ပြီးတော့ထောက်လန်းခိုင်းထောက်လန်းတော့ဘာရလဲဘာမှမရဘူးသူ့ရဲ့မကောင်းမှုတွေကျွန်တော်သိရသိရပြီးတဲ့နောက်ပိုင်းမှာသူနဲ့ပတ်သက်ပြီးတော့သေးသေးချာချာမြင်ရင်ရှက်ရင်ကျွန်တော်ဒါတွေကိုပြောတယ်ကျွန်တော်ပတ်ဝန်းကျင်ထဲမှာဒါတွေအားလုံးကိုပြောပြတယ် तू ကတော့ဘလို့လူ तू ကတော့ဘာဒီလိုမျိုးတွေပြောတော့ဘာဖြစ်လာလဲဆိုတော့လူချင်းမင်းကခင်ဗျာတတော်ကိုစိုးရိမ်တဲ့အလုပ်တွေကနောက်ပိုင်းမှာဖြစ်လာအကြီးတန်းတဲ့အလုပ်ကိုရမကြီးဆလ္လာလ္လဟ်အလမ်ကမိတ်နေမန်ဆတ်တာမု슬ီမန်ဆတ်တာအူလာဟူယောမလ်ကီယာမမူမင်တယောက်ရဲ့မကောင်းတဲ့အချက်ကိုမြင်သွားရင်တော့အဲ့ဒီအရာကိုကျွန်တော်ထိမ့်သိမ့်အားဖုံးထားမှသူ့အတွက်အဲ့လိုဖုံးပေးလိုက်ပြီဆိုရင်ဘာဖြစ်မလဲအလောရှိမတ်ကလည်းသူ့ရဲ့အပြစ်တွေအားလုံးကိုအလဖုံးပေးလိုက်တယ်တရားမသိနေရောက်ပြီဆိုသူကြည့်မမယ်တကယ်လို့လူတစ်ယောက်ကမွတ်စလင်တစ်ယောက်ရဲ့အပြစ်ကိုရှာရှာပြီးတော့ဖော်မယ်ဆိုရင်လည်းအလောရှိမတ်ကသူ့ရဲ့အပြစ်ကိုလည်းဒုနီယာမှာလည်းအလပြန်ဖော်မယ်တဲ့အိမ်ထဲမှာလည်းဘယ်သူမှမမြင်အောင်ကိုအောင်နေရင်လည်းအလောရှိမတ်ကအဲ့ဒီအိမ်ထဲမှာနေထိုင်ရင်းနဲ့သူ့ကိုဒီအပြစ်ကနေပြီးတော့သူပြန်ပြီးတော့ဖြစ်စေတယ်သူကြည့်မမယ်တော်တော်ကြောက်စရာကောင်းတယ်ဒါကြောင့်မလို့ဒါကတော့တကယ်ဖြစ်ရမှန်းသူထဲမှာတကယ်ဖြစ်တဲ့အပြစ်သူလုံးတယ်တကယ်ဒီအလုပ်ကိုသူလုံးမိတဲ့အပြစ်အဲ့ဒီအပြစ်ကိုတောင်းဖုံးကွယ်ပေးရင်အလောရှိမတ်ကသဝပေးမယ်ဖုံးရင်အလောရှိမတ်ကပြန်ပြီးတော့သူ့ကိုလည်းပုံအောင်လုပ်ပေးမယ်ဒါတကယ်ရှိတာအဲ့တော့ကျွန်တော်တို့အစိုးမြင်ဝါဒီဆိုတာသူထဲမှာရှိတယ်မရှိဘူးဒါမသိအောင်တကယ်တော့ဆိုမရှိတဲ့အရာကိုသွားပြီးတော့ကျွန်တော်ကဒါမြင်ထင်မြင်လိုက်အဲ့တော့ပို့ပြီးတော့ဒီဟာစိုးတယ်ဒါကြောင့်မလို့ဘာဒီစတော်ရီထဲမှာလဲဖိုင်နဗန္နာအဇဘุลဟာဒီသ်ကုရမကြီးဆလ္လာလ္လဟ်အလမ်မိနအီယာကုမ်ဝဇ်ဝန်မကောင်းထင်မြင်ခြင်းကိုမင်းတို့တို့ဆွန့်လွတ်ကြတယ်။ဘာကြောင့်လဲဆိုတော့မကောင်းထင်မြင်ခြင်းဟာတဲ့မှုသားတွေထဲမှာအကြီးဆုံးမှုသားတစ်ခုဖြစ်တယ်။မှုသားပြောပြီးဆိုရင်အဲ့ဒီမှုသားပြောတဲ့သူကနိဖာဆိုတဲ့မူနာဖစ်ဖြစ်ခြင်းရဲ့အရေးချင်းတွေသူထဲမှာရောက်သွားတယ်။ကုရ်အန်ကြီးဆလ္လာလ္လဟ်အလัยဟိမိတ်။ဒါကြောင့်မလို့အလာအလုံးကိုထိန်းသိမ်းတော့မူပါစေ။နောက်တစ်ခုအခုနပြောတဲ့လိုမျိုးတယောက်နဲ့တယောက်ကလိုက်ပြီးတော့စုံစမ်းခိုင်းတာတယောက်နောက်ကိုလိုက်ပြီးတော့တယောက်ကိုထားလိုက်တာဒါတွေလည်းကျွန်တော်တို့တွေမလုပ်သင့်ဘူး။မွတ်စလင်တယောက်နဲ့ပတ်သက်ပြီးကျွန်တော်ကပူပြီးတော့တော့သူ့ကိုသူ့ရဲ့အဖြစ်ကိုဖုံးပေးအောင်ကျွန်တော်လိုက်ဖို့ဖို့အတွက်သူများတွေကိုနောက်ကနေပြီးတော့လိုက်ခိုင်းနေဆိုတာဒါတော့အကြီးတန်တဲ့ကိစ္စ။ပောင်းရင်းကျင်တစ်ခုလုံးကိုချစားသလိုစားသွားနေတဲ့ကိစ္စရတဲ့ဖြစ်တယ်။ဆက်လက်ပြီးတော့ကုရမကြီးဆလ္လာလ္လဟ်အလัยဟိမိတ်နဲ့အလောရှိမက်ကမိတ်နဲ့ဝလာယကုတ်ဘဘကုဘဘအချင်းချင်းလည်းမင်းတို့နောက်ွယ်အတင်းမပြောကြနဲ့။သူချင်းများဆိုတာဒီနေ့ဒီအတင်းပြောတယ်ဆိုတာတော့ကျွန်တော်တို့ကိုယ်တိုင်လည်းသတိမထားမိဘူး။ဘာဖြစ်သွားလဲဆိုတော့အလိုလိုပြောမိသွားတယ်လူတစ်ယောက်နဲ့ပတ်သက်ပြီးဒီအတင်းကလည်းတော်တော်ဆိုးတဲ့အရာဘယ်လောက်ဒီဆိုးလဲဆိုရင်ねပို့ပြီးတော့ဇင်နာတက်တောင်မှပို့ပြီးတော့စိုးတယ်ဒီအတင်းပြောခြင်းအရသာလည်းတတော်ရှိတယ်သူများအကြောင်းပြောရတယ်တတော်အရသာရှိတယ်ခန္ဓာလည်းဘယ်လောက်ကြီးလဲဆိုတော့ဇင်နာတက်တောင်မှပို့ပြီးတော့ကြီးတယ်ကိုယ့်ရဲ့သေသွားတဲ့ညီနောင်ရဲ့အသားကိုစားတာတက်တောင်မှပို့ပြီးတော့စိုးတယ်အဲ့တော့အတင်းပြောတယ်ဆိုတာကျွန်တော်တို့တွေထင်ထားတာတကယ်ဟုတ်နေတာပဲ तू အရက်တောက်တာမှန်တယ်ကျွန်တော်တို့ပြောချင်တာ तू မကောင်းတာလုပ်တာမှန်တယ်အဲ့ဒီမကောင်းမှုကိုပြန်ပြီးတော့ကျွန်တော်တို့အချင်းချင်းပြောတာပဲဘာပြဿနာရှိလဲဆိုပြီးတော့ပြောကောင်းပြောနိုင်ဒီလိုလဲတတော်များလူတွေပြောနေကြတယ်တကယ်တမ်းကုရမကြီးဆလ္လာလ္လဟ်အလัยဟိမိတ်နဲ့ဆာဟာဘာတော်ကတွေပြောတယ်ဒီလိုမျိုးမင်းတို့တွေဂီဘတ်ဘာလဲဆိုတာသိလားအတင်းပြောခြင်းဆိုတာဘာလဲမင်းတို့သိလားဆာဟာဘာတော်ကတွေအားလုံးကရှောက်ထားတဲ့ဥက္ကုလောဒါနဲ့ပတ်သက်ပြီးတော့တိတိကျကျကျွန်တော်တို့ပြောပြတယ်အဲ့တော့ကုရမကြီးဆလ္လာလ္လဟ်အလัยဟိမိတ်နဲ့တဲ့မင်းတို့တွေပြောလိုက်တဲ့အရာတစ်ခုကလူတယောက်ရဲ့နောက်ွယ်မှာတယောက်ကကာယကံရှင်မနစ်မျိုးတဲ့အရာစကားမျိုးကိုပြောခြင်းအဲ့ဒါကိုနောက်ွယ်အတင်းပြောခြင်းလို့ခေါ်တယ်ကာယကံရှင်မနစ်မျိုးတဲ့ဒီကာယကံရှင်မနစ်မျိုးမှုထဲမှာ तू တကယ်ဟုတ်ဟုတ်မဟုတ်ဘူးတကယ်လို့ तू တကယ်ဟုတ်နေတယ်ဆိုရင်နောက်မှာ तू မသိအောင်ပြောတဲ့အကြောင်းလို့ဒါအတင်းဖြစ်သွားတယ် तू တကယ်အဲ့ဒီထဲမှာမဟုတ်ဘူးဆိုရင်လည်းဒါသူ့ကိုစွတ်စွဲတာစွတ်စွဲပြီဆိုရင်လူချင်းများခင်ဗျဘုမတန်လို့ခေါ်တယ်တတော်ဆိုးတဲ့အရာတတော်ကြီးလေးတဲ့အပြစ်တွေထဲမှာပါတယ်လူတယောက်ကိုမဟုတ်မမှန်စွတ်စွဲခြင်းအလားအလုံးကိုထိန်းသိမ်းတော့မူပါစေအလိုချင်းများခင်ဗျအခုလိုမျိုးအချက်မျိုးတွေကျွန်တော်တို့တွေလုံးမိသွားပြီခုနာတွေလုံးမိသွားပြီအခုနပြောတဲ့ဂီဘတ်တွေတယောက်နဲ့တယောက်ပြောမိသွားရင်နဲ့အခုနပြောတဲ့အချက်လေးချက်တွေမှာတစ်ခုကဘာပါလဲဆိုတော့တယောက်နဲ့ပတ်သက်ပြီးတော့ကျွန်တော်ဂီဘတ်ပြောမိရင်ဟာဇတ်မော်လာအချက်ပြီးခါနေရဘာပြောလဲဆိုတော့အဲ့ဒီရဲ့ကုသတဲ့နည်းကလွယ်လွယ်လေးတယ်တူထံကိုသွားပြီးတော့ပြောလိုက်ခမားနဲ့ပတ်သက်ပြီးတော့ကျွန်တော်ဘသူ့ကိုကျွန်တော်သွားပြီးတော့မကောင်းတဲ့ကိစ္စရက်တွေထောက်တယ်ချမိလိုက်
ခဏကျွန်တော်ကိုခွင့်လွှတ်ပေးပါဆိုပြီးတော့ပြောတယ်တတော်လေးကိုလူကြီးများခဏကြောက်ကြရကောင်းတယ်ဒီသူ့ရဲ့ကုသမှုပါလေဒါပေမဲ့အဲ့လိုလိုတစ်ခေါက်လောက်လှုပ်လိုက်မယ်နှစ်ခေါက်လောက်လှုပ်လိုက်ပြီဆိုရင်အလိုလိုသူ့ထဲကနေပြီးတော့အခုနအတင်းပြောတဲ့အကြီးချင်းကဆိုရင်အလိုလိုပပျောက်သွားလိမ့်လူကြီးများကအဲ့တော့ဒါဒီအားလုံးကျွန်တော်ကိုယ်တိုင်ဒါဒီကျူးလွန်မိတယ်အတင်းနေနဲ့ပတ်သက်ပြီးတော့တတော်အရသာခံပြီးတော့ကျွန်တော်ပြောမိဒါနေနဲ့ပတ်သက်ပြီးတော့ဘသူတွေနဲ့ပတ်သက်ပြီးတော့ပြောဘူးလေအလတ်ထာမှာတော်ပါလုံးပြီးတဲ့အခါမှာပြောဘူးတဲ့လူတွေကိုတည်တည်ကြည်ကြည်ပြန်ပြန်စဉ်းစားပြီးတော့ကျွန်တော်တောင်းပန်အလိုက်ရတဲ့တော့ပါ့ကိုဘယ်နေ့ပြန်ရမယ်ဆိုတော့ကျွန်တော်မသိဘူးကျွန်တော်မောဘယ်နေ့ရောက်လာမယ်ဆိုတော့ကျွန်တော်မသိဘူးမလာခင်မှာကြိုတင်ပြီးတော့ကျွန်တော်လှုပ်ဆရာရှိတာဒီဒုနီယာမှာတယောက်ရဲ့အကုဒုတယောက်နဲ့ပတ်သက်ပြီးတော့ပြောခဲ့မိတာဒီအားလုံးကိုတည်တည်ကြည်ကြည်တောင်းပန်ပြီးတော့မှအလိုက်ရတဲ့တော့ပါ့ကိုပြန်ဖို့အတွက်အရေးကြီးပါတယ်အလောရှိမက်ကလည်းမိတ်နဲ့တောက်ပါးသာလုံးတယ်တောက်ပါးလုံးပြီဆိုရင်အလာခွင့်လွတ်လဲပေးုံမယ်နောက်တစ်ခုကအလာရဟမတ်ရဲ့မိုးတွေလဲရွာသွန်းပေးုံမယ်လူချင်းလားခင်ခွင့်လွတ်ပေးုံနေမဟုတ်ဘူးခွင့်လွတ်မှုရဲ့နောက်မှာလာမဲ့ရလက်တွေရဟမတ်တွေရဟမတ်တွေကျွန်တော်တို့ဘုံမှာကြာရောက်နေတယ်ဆက်လက်ပြီးတော့အလောရှိမက်ကမိတ်နဲ့နောက်ဆုံးကျွန်တော်တို့အာယတ်တော်နံပါတ်73အဲ့ဒီမှာအလာမိတ်နဲ့အိုးလူသားအပေါင်းတို့တဲ့ငါအလောရှိမက်ကမင်းတို့တွေကိုအမျိုးသားတဦးအမျိုးသမီးတဦးတွေကနေပြီးတော့ဖန်ဆင်းထားတာဒါပေမဲ့ဖန်ဆင်းပြီးတဲ့နောက်ပိုင်းမှာငါအလောရှိမက်ကမင်းတို့ထဲမှာမျိုးနွယ်စုတွေငါအလာတီးတန့်တီးတန့်လှုပ်ပေးလိုက်တယ်ဒီလိုမျိုးမျိုးနွယ်စုတွေတီးတန့်တီးတန့်လှုပ်ပေးခြင်းဟာတဲ့တခြားရည်ရွယ်ချက်ကြောင့်မဟုတ်ဘူးတဲ့လေတာအားတော့တယောက်နဲ့တယောက်သိနိုင်ဖို့အတွက်ငါဒီလိုလှုပ်ပေးတာဒီမျိုးနွယ်စုတွေလှုပ်ပေးတယ်ဆိုတာတယောက်နဲ့တယောက်ဒီမျိုးနွယ်စုတွေကိုကန်ပြီးတော့ဂုံဖော်ဖို့မဟုတ်ဂုံယူဖို့မဟုတ်ဘူးတယောက်ရဲ့ပုံမှာဝင်ကြွားဖို့မဟုတ်ဘူးတကယ်တမ်းမင်းတို့ဂုံယူတင့်တာဗာနဲ့ဂုံယူတင့်လဲဆိုတော့အလာရဲ့ထံတော်ပါမှာဂုံအရှိဆုံးပုဂ္ဂိုလ်ကတက္ကဝါရှိတဲ့အရှိဆုံးပုဂ္ဂိုလ်ပဲတက္ကဝါဘယ်သူရှိမလဲအဲ့လောက်သူဂုံရှိတော့သူ့မျိုးရိုးမြင့်လို့သူကဂုံမရှိနိုင်ရိုးရိုးမြင်ခြင်းနဲ့အတူတကွာပါရှိတယ်ဆိုတော့ရွှေပေါ်မြတ်တင်ပို့ပြီးတော့ဒါကောင်းတယ်မဟုတ်လို့ကတော့ရိုးရိုးတစ်ခုမြင့်ယုံလောင်းတယ်အလ္လာဟ်ရဲ့ထံတော်ပါမှာဘာမှအစင်မပြေနိုင်ဘူးအလ္လာဟ်ရှိမက်ကမိတ်အင်နလာဟာအလီမွန်ခဘီးအလ္လာဟ်မိတ်နဲ့ငါအလ္လာဟ်ရှိမက်ကလည်းအလွန်အင်တန်မှသိတော်မူသောအရှင်များဖြစ်တယ်မင်းတို့လူသားတွေထဲမှာဖြစ်ပြမဲ့ပြဿနာတွေအလုံးစုံနဲ့ပတ်သက်ပြီးတော့လေအားလုံးသတင်းတွေငါအလ္လာဟ်ရှိမှရှိတယ်လူချင်းများကဒီအာယတ်တော်ကအချုပ်တစ်ခုဖြစ်တယ်အပေါ်မှာပြောပြခဲ့တဲ့ပြဿနာတွေအားလုံးလူတယောက်ကိုနောက်တာပြောင်းနေဆိုတာလေ။ဘာကြောင့်သူနောက်ပြောင်းတာလဲဆိုတော့ကိုကိုကိုဘဝင်မြင့်နေလို့ကိုကိုကိုစိတ်ကြီးဝင်နေလို့တခြားသူကိုကျွန်တော်နောက်လိုက်။ဒီတိုင်းနဲ့လူချင်းများဆိုတာတယောက်ကိုသွားပြီးတော့မကောင်းတဲ့ဂုံပုတ်တင်နဲ့ခေါ်တယ်ဆိုတာလေ။ကိုကိုကိုတအားကြီးကိုငါမြင့်မြတ်နေတယ်လို့ထင်လို့သူကပြောတယ်။တခြားသူကိုမကောင်းထင်တယ်ဆိုတာကိုကိုကိုအကောင်းထင်လို့သူကဒါကြီးယောဂါကိုဒီထဲမှာထည့်။အားလုံးကိုလိုက်ပြီးတော့ကြီးလိုက်ပါဘဝင်မြင့်မှုကြောင့်တကဘူဆိုတဲ့ဘဝင်မြင့်မှုကြောင့်မလို့မာနကြောင့်မလို့ဒီချက်တွေကိုသူကျူးလွန်အလောရှိမက်ကချက်ချင်းနောက်ဆုံးမှကုသတယ်ဘဝင်မြင့်မနေနဲ့တဲ့မင်းတို့အားလုံးကတမိတဖတွေကနေပောက်တဲ့သူတွေအားလုံးအတူတူပဲဘူးဘူးချင်းတက်မလုံးနဲ့လွယ်လွယ်ပြောရမယ်အားလုံးကအတူတူပဲလူသားအားလုံးလူသားပဲတမိတဖတွေကနေပြီးတော့ပောက်လာအဲ့တော့မှန်တယ်ဒီလိုမျိုးမင်းတို့တို့ရလူရီးယားအချက်ကဘာလဲဆိုတော့လူသားပြစ်လာပြီးတဲ့နောက်ပိုင်းမှာအလောရှိမက်ကမင်းတို့အဖွဲလေးတွေဖွဲ့ပေးလိုက်ဒါကတော့ပြင်ဘင်္ဂါလီဒါကတော့ပြင်ဟိန္ဒူစတန်နီဒါကတော့ပြင်ဆူရတီဒါကတော့ပြင်ဆိုင်ယက်အစရှိတဲ့ပြင်အလောရှိမက်ကအဖွဲလေးတွေဖွဲ့ပေးဒီလိုအဖွဲခွဲတယ်ဆိုတာငါဆိုင်ရက်ဖြစ်တယ်။ဘာပဲဖြစ်ဖြစ်ငါလုံးသမီးအရာတွေအလားအလုံးခွင့်လွတ်မယ်ဆိုပြီးတော့ဂုံမောက်နေဖို့မဟုတ်ဘူး။ငါဆိုင်ရက်ဖြစ်တဲ့လူတွေထဲမှာအလုံးနဲ့ငါအမြင့်မြတ်ဆုံးဆိုပြီးတော့ကျွေးကြော်နေဖို့မဟုတ်ဘူး။သူချင်းများခင်ဗျာကုရ်အန်ကဘာပြောလဲဆိုတော့ဆိုင်ရက်ဖြစ်တိုင်းလူတယောက်ရဲ့ကုရ်အန်ကြီးဆလ္လာလ္လဟ်အလัยဟိဝဆလမ်ရဲ့ဥမာအဖြစ်အမျိုးနွယ်ထဲမှာပါရတိုင်းသူကဂျန်နတ်ကိုရဖို့ဆိုတာတိတ်မလို့ဘူး။ဘာကြောင့်လဲဆိုတော့ဟဇတ်နူးနဲ့ပတ်သက်ပြီးတော့ဟဇတ်နူးကအလုံးကြီးတွေတိုက်စားပြီးတော့ပါသွားတယ်အဲ့ဒီအချိန်မှာသူ့ရဲ့သားနဲ့ပတ်သက်ပြီးတော့ဟာဇတ်ဘူးကအလတ်ထံတော်ပါမှာရှောက်ထားတယ်အဲ့ဒီမှာရှောက်ထားတယ်ယာနူဟိန္နဟူလိုက်တမင်အာလီအလောရှိမက်ကပြန်ပြီးတော့အဖြေပေးတယ်အဲ့ဒီမင်းရဲ့သားဆိုတာတဲ့မင်းရဲ့အိမ်လူအိမ်သားတွေကမဟုတ်ဘူးတဲ့ဟာဇတ်ဘူးအာအာတင့်သွားတယ်သူမွေးထားတဲ့သားကိုအလောရှိမက်ကမိတ်တယ်ကမင်းအိမ်လူအိမ်သားတွေကမဟုတ်ဘူးတဲ့ဘာကြောင့်လဲဆိုတော့အင်နဟူအမလွန်ဂိုင်းရူဆွာလေသူကကောင်းတဲ့အလုပ်တွေကိုမလုပ်ဘူးတဲ့မင်းရဲ့အိမ်လူအိမ်သားတွေကဆိုရင်မင်းလုပ်တဲ့ကောင်းမှုတွေအားလုံးသူလုပ်အောင်ဟုတ်ကြည်ရင်အဖင်ဘာတိရလဲဆိုတော့အလရဲ့ထံတော်ပါမှာကျွန်တော်ตาဖြစ်ရင်တောင်းကျွန်တော်လှုပ်တဲ့အလုပ်တွေကိုလှုပ်ထားမှာကောင်းတဲ့သူဆိုရင်ကောင်းတဲ့သူရဲ့ตาဖြစ်မှာဘယ်ချိန်မှာလဲကောင်းတဲ့အလုပ်ကိုလှုပ်မှာဒါကြောင့်မို့လူကြီးများဆိုကုရ်အန်ကြီးဆလ္လာလ္လဟ်အလัยဟိဝဆလမ်ရဲ့မျိုးနယ်ဖြစ်ရတာဒါတတော်ပဲဂုံယူစရာဒါပေမဲ့ဒီဂုံယူမှုပေါ်မှာပဲအများအားနေနေဖို့မဟုတ်ဘူးဒီဂုံယူမှုနဲ့အတူတူကုရ်အန်ရဲ့ဘာတွေမိန့်သွားတယ်ကုရ်အန်မိန့်တဲ့အရာတွေတခြားသူတွေထက်ပိုပြီးတော့သူကစောင့်ကျဉ်နိုင်ရတခြားသူတွေထက်ပိုပြီးတော့အမှန်လှုပ်တဲ့သူဖြစ်ရတယ်မဟုတ်ဘူးအမလုံးဂိုင်းလို့သွားလေကောင်းတဲ့အလုပ်မလုပ်ဘူးဆိုလို့ကတော့ဆိုင်ရက်ဖြစ်ချင်းရတယ်ဘာမှအကျိုးရှိမှာမဟုတ်ဘူးသူချင်းကဒီတိုင်းပဲကျွန်တော်တို့ရဲ့တာဝန်ကျင်မှာကျွန်တော်တို့မတိနားမလည်မှုတွေကြောင်းမလို့ကျွန်တော်တို့ဘာလို့ထင်ထားလဲဆိုတော့ငါကဒီမျိုးနွယ်ဝင်ဖြစ်ပြီဆိုရင်ငါတခြားသူတွေနဲ့ငါနဲ့ကြွားသွားပြီငါသူတို့ထက်မြတ်သွားပြီဒါမျိုးတွေကျွန်တော်တို့ရဲ့တာဝန်ကျင်မှာကျွန်တော်တို့ရဲ့မျိုးမှာတွေ့နေ
တကယ်တော့အလောင်းရှင်မြတ်ကဒီအာရတော်ထဲမှာမိတ်နေရိုးနယ်စုတွေပါလေဆိုတော့တယောက်နဲ့တယောက်သိနိုင်အောင်ငါလုပ်ပြီးတာတယောက်နဲ့တယောက်ဂုံပြိုင်ဖို့အတွက်ဒါတွေအကြောင်းခံလုပ်လို့မရဘူးဒါကြောင့်လဲဆိုတော့ဂုံပြိုင်ခြင်းဟာတပွားနဲ့ပဲပြိုင်လို့ရတယ်တပွားရှိပြီဆိုတော့လူကြီးများခင်ဗျာအလရဲ့ထံတော်ပါမှာဂုံအရှိဆုံးပုဂ္ဂိုလ်ဖြစ်သွားမယ်ဂုံအရှိဆုံးပုဂ္ဂိုလ်ဖြစ်သွားပြီးတဲ့ဒါပြမလဲသူကဂျန်နတ်ထဲကိုဝင်ရမယ်ဟဇရတ်ဘီလာလ်အစ္စလာမ်ကဒါပဲလူကြီးများခင်ဗျာလူပြူလူမဲခွဲတဲ့ဓာရီဓာရီမရှိဘူးအစ္စလာမ်ကအခွဲတွေနဲ့လည်းခွဲတယ်ဆိုတာမရှိဘူးအစ္စလာမ်ကနှလုံးညီနဲ့ပဲခွဲတယ်သူ့ရဲ့လက်ယုံညီနဲ့တော့အလောက်မခွဲဘူးဒီလက်ယုံညီရဲ့နောက်ထဲမှာနှလုံးညီမပါဘူးဆိုရင်ဘာမှမရဘူးအဲ့ဒီနှလုံးညီကဘာလဲဆိုရင်စစ်မှန်တဲ့တက္ကဝတရားအလောက်ကိုကြောက်တဲ့ကြောက်စိတ်ဒီကြောက်စိတ်ဘသူ့ရဲ့နှလုံးသားထဲမှာများမလဲများတဲ့လောက်အလရဲ့ထံတော်ပါမှာမုံမြတ်တဲ့သူဖြစ်မယ်ဒီလိုများခင်ဗျအလောရှိမကနောက်ဆုံးမှမိတ်မယ်ဒါကြောင့်ဓာရီမိတ်ရတာလဲဆိုတော့အလောရှိမအားလုံးကြိုပြီးတော့တည်တယ်လူတွေအားလုံးကဘာတွေဖြစ်လာမလဲအလားဒီအာယတ်ဒီကုရ်အာန်ဆိုတာကလူကြီးများကဟုတ်နှစ်ပေါင်း1400အရင်ကကြားတယ်ဒါပေမဲ့နောက်1400နောက်ပိုင်းမှာလူတွေဖြစ်ကျွေးလာမယ်လူတွေရဲ့ဖြစ်ကျွေးတန်လူတွေစောင်ပုတ်တွေကင်ပြီးတော့လာကြလိမ့်မယ်ဒါတွေကိုကြိုပြီးတော့သိအဲ့ဒီကြိုပြီးတော့မြင်နေတဲ့အရာကိုအလောရှိမတ်ကဒီအာယတ်တော်တစ်ခုတည်းနဲ့ချုပ်ငိမ့်စေလိုက်တကယ်လိုက်နာမယ်ဆိုရင်အာယတ်တော်တစ်ခုကလည်းလုံလောက်တယ်အားလုံးကိုအပထားကိုတကွာတရားမြင်မအောင်ပဲလုံရင်းနဲ့အလားနဲ့နီးကပ်မှုကိုရယူဖို့အဓိကကြားသူကျွန်တော်ကဒီနေ့ပြောသွားနေတဲ့အရာတွေအားလုံးကယောဂါတွေဖြစ်တယ်အဲ့ဒီယောဂါတွေကိုပူတာဖို့အတွက်ကနံပါတ်1ကတော့ဘာလဲဆိုတော့ငါဘာမှမဟုတ်ဘူးဆိုတဲ့စိတ်ကိုတွတ်သွင်းလိုက်ရကိုယ့်ရဲ့စိတ်ကဘာမှတကယ်တမ်းတန်ဖိုးမရှိဘူးလို့ကိုသဘောပေါက်လိုက်မှအလိုလိုနံပါတ်1ဒီယောဂါတွေအားလုံးတဖြည်းဖြည်းပျောက်သွားကိုဟာတခုခုလို့ငါ something ပဲဆိုပြီးတော့ချင်းနေမယ်ဆိုရင်ဘာမှလုပ်လို့မရဘူးကျန်တဲ့ယောဂါတွေပူတာဖို့အတွက်ကစိတ်မလွယ်သေးဘူးပြီးပြီဆိုမှသူကျွန်တော်ကငါဘာမှမဟုတ်တော့ဘူးဆိုရင်အခုပြောလိုက်တဲ့ယောဂါတွေ6ခုလောက်ရှိတယ်။ဒီ6ခုလောက်ယောဂါတွေအားလုံးကနေပြီးတော့လွတ်မြောက်အောင်ကျွန်တော်တို့ကျွန်တော်တို့လုပ်နိုင်တယ်။အလ္လာဟ်လုပ်နိုင်တဲ့တောဖီဆာပေးသနာတော်မူပါစေ။ဝါအခီရူဒါဝါနာနီလ်ဟမ်ဒူလ illah ရဘ်ဘူလ ʿālamīn